သူမဆိုပဲမော်ရယ်လည်းအမှန်တမ်းပြောရင်ကိုချန်တဲ့အချိန်မှာတာမန်ဘလူတွေပဲပေါ့နော်တချင်းဆိုတဲ့အချိန်မှာဒါအစိုးရဆိုပြီးလူတွေအားပေးတယ်ပြိတ္တတွေနဲ့တပြေးညီရှိတယ်ချန်တဲ့အချိန်မှာအမောင်းနဲ့ထမင်းစားတယ်ရေချိုးတယ်အိမ်သာတက်တယ်အကုန်တူတူလောက်ကြတာပဲဆိုတော့ကကြတော့ဒီလိုကို့မှတော့ကိုအေးစင်းနေတဲ့အချိန်ရရှိမယ်တခါလေမိသားစုအဆင်မပြေရလည်းရှိရယ်ဆိုတော့ကကြတော့ဒါလိုက်ပြီးဟိုဘယ်လိုပြောမလဲကောင်းလာရောဆိုတာလိုက်ပြီးဝေးပန်တုံးတက်နေမယ်ဆိုရင်တော့ဘဝကကို့ဘဝဖြစ်တော့မှာမဟုတ်သူများဘဝပဲဖြစ်နေမှာပေါ့နော်ဆိုတော့အဓိကတော့ကိုစချမ်းသာဖို့အရေးကြီးရယ်အိမ်သာတို့ခုမှတော့အမြဲတမ်းကြော်နေရတယ်ဆိုတာလည်းမရှိဘူးစိတ်ချင်းစရဲနေရတယ်ဆိုတာလည်းမရှိဘူးဒါပေမဲ့ Facebook ဆိုတာမျိုးကို့ရဲ့စိတ်ထွက်ပေါက်အနေနဲ့ကို့ဘဝတော့ကိုရေးကြသားကြဒါကိုလိုက်ပြီးတော့ဟိုဟာလောက်ဒီဟာလောက်ဆိုရင်အမအဲ့ဒါတော့တိုက်ပြီး serious မထားဘူး Facebook ဆိုတာကို့အပြင်းပြဖြတ်ဖတ်တယ်တင်တဲ့အရာပဲလေဒါ serious လောက် serious လောက်တဲ့လူပဲပင်မမှာပေါ့နော်အမဒီကူဒီကလိုက်မရှိချင်းပါဘူးဟိုအနည်းပညာသမားတွေကဒီကနေ့ပြန် throw လုပ်မှပေါ်အောင်မြင်တယ်လို့မားခံယူတယ်ကို့အကြောင်းစိတ်ဝင်စားရင်ဘယ်သူမှ throw မလုပ်ဘူးလေကြောက်ခါကျတော့လို့စိတ်ဝင်စားခံရတာအလကားနေနဲ့စိတ်ဝင်စားခံရတာကျေးဇူးတော်တင်ပါသေးရဲ့ throw လုပ်တယ်ဆိုတော့လည်းမလွယ်အချိန်တားယူရရပေါ့နော်ကြောက်ခါကျတော့တို့အဲ့လိုမျိုးကို့အကြောင်းစိတ်ဝင်စားလို့ရေးရတားတယ်ဆိုတာတကယ်ကိုပျော်ဖို့လည်းကောင်းပါတယ်အာဒီထက်မကပို့ပြီးတော့လည်း throw လုပ်နိုင်မှသိလို့စိတ်တော်မိပါတယ်အာအမကအဲ့ဒီကိုတော့လုပ်နေတယ်လေးခွေမြောက်ကအခုနည်းနည်းဟိုဟာ၈လပိုင်းပြောင်းသွားပြီဆာမဒီဂျူနာအကုန်လုံးထွက်မယ်ပေါ့နော်ဒါပေမဲ့ဆရာချစ်စမ်းမောင်ကသူကိုယ်တိုင်လည်းတီးပေးချင်တယ်သူကိုယ်လည်းမိစိန်ဆွဲပေးချင်တယ်ပေါ့ပြီးတော့ကိုတန်းတို့ကလည်းအကူနည်းနည်းလေးတလားနားလားထပ်ဆောင်လိုက်လို့ရှိရင်ပို့ပြီးတော့ကောင်းမယ်ပေါ့နော်ဆိုတော့အဲတချင်းရွေးတာနဲ့ပါနည်းနည်းကြာသွားတော့၈လပိုင်းလောက်ထပ်ဖို့မှန်းတာတယ်အာမပိတ်သက်တည်းကခုချိန်ထိအမအိုအိမ်တော်ကြပြီးတော့ရောအိမ်တော်မကြခင်အားပြီးတော့ကျေးဇူးများကြီးတင်ပါတယ်အမတို့မိသားစုကတော့ပုံမှန်တိုင်းပဲပေါ့နော်တာမန်မိသားစုလိုပါပဲသွားလိုက်လာလိုက်စားလိုက်ပဲဆိုတော့ဘာမှထရေတူတူမရှိဘူးအဲ့ဒီတော့စိတ်ဝင်စားရှိတဲ့ပိတ်သက်တယောက်ချင်းစီလည်းကျေးဇူးတင်ပါတယ်ခုချိန်ထိချစ်တဲ့ပိတ်သက်တွေလည်းကျေးဇူးတင်ပါတယ်